နောက်တစ်ခုက power supply power supply နဲ့သူက modular မျိုးစားဖြစ်တဲ့အတွက် power supply သင်ခန်းစာမှာပြောခဲ့သလိုပဲဂျိုးတန်လန်းမဖြစ်မနေCPU power ရယ် motherboard 24 pin power ရယ်နှစ်ခုပါမယ်ဒီဘက်ကဘာတွေကြံသေးလဲဆိုတော့ hard disk SATA အတွက်ရယ်နောက်ပြီးတော့ PCIe connector ဆိုတာ graphic card အတွက်ရယ်အဲ့ဒီအတွက်ဂျိုးတွေကတက်လိုရရင်တက်မလို့ရင်မတက်ဘူးဆိုတဲ့သဘောအဲ့တော့လိုရတဲ့အတွက်တက်ရမယ်ဆိုရင်ဒီဘက်မှာဂျိုးတက်ပါသေးတယ်တော့ power connector power cable သူကဒီအိတ်လေးနဲ့ဖောက်လိုက်မယ်ကျိုးတွေကဒီကောင် PCIe graphic card တဲ့ကျိုးသူလည်း PCIe graphic card တဲ့ကျိုးပဲဒီမှာပါတယ်နော် PCIe ဆိုပြီးတော့ရေးထားတယ်နောက်ဒီကောင်ကကြတော့moleless connector က casing ရဲ့ fan တွေ power ကျွေးဖို့အတွက်သုံးတဲ့ကျိုးဒါ SATA hard disk SATA hard disk SATA SSD ပဲဖြစ် SATA HD ပဲဖြစ်အဲ့ဒီဟာသုံးမဲ့ကျိုးဆိုတော့အခုစင်မဲ့ PC မှာဒီကျိုးသုံးဖို့မပါဘူးဆိုရင်ဒီကျိုးတက်ဆရာမလို့တော့ဆိုရင်ဒီ modular power supply ဝယ်တဲ့အတွက်ဒီကျိုးတိုင်းတွေဖြစ်မနေတော့ဒီကျိုးမသုံးဖယ်လိုက်လို့ရနောက်ပြီးတော့ fan တီးတန့်တက်ထားတာဒီ case မှာ fan တီးတန့်ကမပါဘူးဒါပေမဲ့ case မှာပါတဲ့ fan တွေအတွက် connector တော့ရှိအောင်မယ်အဲ့ connector နဲ့တစ်ချက်ကြည့်ပြီးတော့ဒီ moleless လိုချင်မှလိုမယ်နောက်ဒါလဲ SATA ပဲသူက hard disk နှလုံး3လုံး4လုံးအဲ့လိုတက်လို့ရဖို့အတွက်ကို SATA တွေကိုဘယ်နှကျိုးတော့ပါလဲ SATA 3ကျိုးပါတယ် SATA ကျိုး3ကျိုးဆိုတော့ power တစ်ခုမှာ SATA ကဘယ်နှခုတက်လို့ရတယ်ဆိုတော့1 2 3ခုတက်လို့ရတယ်ဆိုရင် hard disk 3လုံး6လုံးလို့ပေါ့နော်အပိုတွေပါတာပေါ့3ကျိုးဒါ moleless ကကြတော့fan တွေအတွက်က fan တစ်ခု2ခု3ခု4ခုစာပေါ့4ခုစာဒီဟာကကြတော့ graphic card အတွက်ဒီဟာကသူကမဖြစ်မနေတက်ရမယ် motherboard ရဲ့24 pin connector ရဲ့နောက်ပြီးတော့ CPU power ရဲ့ okay နော် power supply ပေးဖယ်ထားမယ်နောက်တစ်ခုကCPU RYZEN သူကတော့ motherboard မှာတက်တဲ့ခါကျမှဖွင့်နိုင်မယ်နောက် CPU Heatsink နဲ့fan နဲ့ဒီကောင်လေးမိုက်တယ်နော်သူတာမဲ page လဲပါပြီးသားပဲဟုတ်ပြီဒါခဏလေးမထည့်ထားအောင်စင်တော့မှထုတ်နောက်ပြီးတော့ RAM ကိုဖောက်မယ်
DDR4 နော် gaming memory 16 GB Heatsink နဲ့ okay ဒါလည်း motherboard မှာထားမယ်